ညီမအရင်တော့အဲ့တိုက်မှာသတင်းကျင်ညာတဲ့သူလုပ်တယ်အတော့တော့အမေကအားပေးတယ်ဒါပေမဲ့အမေကလည်းသတင်းကျင်ညာတဲ့သူပဲဆက်လို့စေချင်တဲ့သတင်းထောက်လုပ်မယ်လို့လည်းအမေကမပြောရသေးဘူးပေါ့အခုကဘယ်လိုအနာဂတ်အတွက်ကတော့ဆွေးနွေးနိုင်မှာမရှိသေးဘူးပေါ့နော်တကယ်လုပ်ငန်းခွင်လည်းဝင်ရသေးဘူးပေါ့လုပ်ငန်းခွင်ဝင်သွားပြီဆိုလည်းဒီကတင်ကြပြီးလိုက်တဲ့ဒါကိုကိုကိုဘယ်လိုအနေနဲ့မဖြစ်အ
Because you want to see if the sky is going to be overexposed. Social media ni nasi no, jangan lega mihai si nai nih. Turu ka, turu ni ani lo, turu, oh turu kurai ngah di sampai yang macam we dekoh di cari nai lo, lo sampul le lo le wano. Oh, arah mabe, we di bayung cium pulu lo yang. Ah, di bidu le, jauh juga tapi di bidu le ya, jauh si bawah, jauh si bawah. 他不比我。